ကျေးဇူးရှင်မဟာဗောဓိမံဆရာတော်ဘုရားကြီးလက်ထလူသာသနာပြုစကံအပတ်စဉ်လေးတရားစကံဘွဲ၌28ရက်4လ99ခုနှစ်တွင်ဟောကြားတော်မူသောတရားတော်ဓမ္မတနာသမုရိယောဘဝေနိရောဓနာမနိဗ္ဗာန်မေကောလောဘုဒ္ဓမတော်ဓာတုသစ္စာဒီပါနဲ့ပတ်သက်လို့ကြားတဲ့တယုံပဲဒုက္ခဒုက္ခပစ္စာဆိုတာတိဝိမကဝတ္တံဘုံသုံးပါး၌လက်ပတ်ဖြစ်နေတဲ့ဘုံသုံးပါးကိုပဲခေါ်တယ်ဟင်ဘုံသုံးပါးမှာဖြစ်နေတဲ့ဘုံသုံးပါးပြီးဒုက္ခပစ္စာဟုတ်ပါလားဘုံသုံးပါးကတို့ဒီရှိနေတဲ့အပေလေးဘုံသူ့ဘုံနာဘုံတာဝတ္ထုကာမဘုံကိုခေါ်ဟင်သူကဟိုလူချင်းစိတ်နဲ့လှည့်ပါရတယ်ဘုံလို့ဆိုလို့ကြားဟင်တကားတို့ဟိုယူပဘုံရှိသေးရဟင်အဲဒီယူပ35ဘုံကြတော့ဇံစိတ်နဲ့ဆိုတာလည်းပါနေရတယ်သူကခံစိတ်မဟုတ်ဘူးဟင်ဟင်အဲဒီဇံစိတ်ထဲမှာပဲသူအာရုပ၄ဘုံနဲ့သင်္ကသဘုံအဲ့တော့ဗြဟ္မာဘုံနဲ့ဆက်ပြောမှာပေါ့သောကာမဘုံမှာဆက်တဘုံဟုတ်ကလားအဲ့ဒါကိုကာမယူပအယူပဟုတ်ကလားဘုံသုံးဘုံဟုတ်ကလားအဲ့ဒီဘုံသုံးဘုံမှာလည်းသူကာမဘုံကြတော့လေကာမဘုံကျင်လေဘူးတဲ့ပုဂ္ဂိုလ်ကကာမအရပါတော့ခက်ပြီဟင်အဲ့တော့ဒီဘဝရောက်တော့လေနောက်ဘဝဒီကာမရတာပဲပါရပြီတောင်းတပြီကာမီပြုလို့ဟုတ်ကလားဗျာဟိုကြအကျိုးသွားခံပါဟင်အဲ့တော့ဒီကာမဘဝအင်းတာရာနေတဲ့ကိလေသာပေါ့အင်းအဲ့ဒီပါတောင်းတာတော့ဒါယူဟိုတို့လူဘုံနာဘုံကြောင့်မယ်ဆိုတော့ဒါနာမို့တိလာမို့နေမှာပေါ့လေဟုတ်ကလားအင်းအောက်ဘုံသွားရင်ညာရင်တော့သူဟာဖြစ်စီကြပေါ့လေဒါလို့ရှိတာပဲဟုတ်ကလားဗျာအဲ့ဒါကိုဟိုကိလေသာအဲ့ဒီကိလေသာတိုင်းစိတ်ကိုထိုးသွားလာရင်ဆိုင်ရာကိုနှုတ်နဲ့ဖက်ကျူးလို့ဟုတ်ပါလားအဲ့ဒါနာကိုအထက်တချင်တဲ့ပုဂ္ဂိုလ်များကျတော့တဲ့ဒါနာမူတိလာမှုကျလို့လောက်အောင်မဟုတ်လားအဲ့ဒါသွားပြီးတို့တခါအဲ့ဒီကံရဲ့အကျိုးလေးကိုသွားခံစားဒါဝိပါကဝတ်ထင်တယ်ဟင်အဲ့ဒါကိလေသာကာမဝိပါကဝတ်ဟုတ်ပါလားအဲ့တော့တို့လူပုံတော့ဘယ်လိုခေါ်စီလဲဟုတ်ပါလားတို့ဒီတစ်ခေါက်ဆိုတော်ရောပေါ့တော်ပါပြီခင်ဗျာဘယ်တော့မှတော်မှာပါလဲဟင်ဟင်ဟင်အဲတို့လူဘုံဟိုနတ်ဘုံရောက်တဲ့ပုဂ္ဂိုလ်ကလည်းလူကာမနတ်ကာမဒါကောင်းကြီးချင်ပြီးဟုတ်ကလားဒါခံစားရင်းနဲ့ဒါပါရဒါပါရပြီးဒါမျိုးပဲနောင်ဖြစ်အောင်လုပ်ဒါမျိုးပဲပြန်ခံစားဟုတ်ကလားဟုတ်ပါဗျာဟင်အဲဒါတို့ကာမဘုံမှာလဲနေတဲ့ကိလေသာကိုကာမဝိပါကကိုဟုတ်ကလားဒီသူကလည်းဒီကာမကြည့်တဲ့ကိုဒါတော့သာခံစားဘူးတော့တော်နေကြောရင်တော့မုန်းဖက်ထုတ်စားဘူးတဲ့ပုဂ္ဂိုလ်ကမုန်းဖက်ထုတ်တော့ကြိုက်တလို့ဒီမှာပေါ့ဗျာဟင်သူတို့တော့ကတော့မုန်းဖက်ထုတ်အကောင်းဆုံးတယ်ဟင်အဲ့တော့ဟိုမျိုးကကိတ်မှုစားခြင်းပါမလားစားခြင်းမရဟင်မုန်းဖက်ထုတ်ကပိုကောင်းတယ်ဟင်အဲ့ဒီတိုင်းပဲသူဟိုယူပဘုံရောက်တဲ့ပုဂ္ဂိုလ်များကြတော့တို့လိုတယောက်နဲ့တယောက်အကြိုက်ပြီးဖြစ်စီဖို့မလို့ဟင်သူကခံကိစ္စလေးနဲ့ကိုရဟင်ဟင်အခုလူတို့နှစ်ယောက်ပေါင်းပြီးပျော်တဲ့အလုပ်ကိုသူတို့မလုပ်ဘူးဟုတ်ကလားနှစ်ယောက်ပေါင်းပျော်တဲ့အလုပ်ကဒုက္ခများလုံးလို့ဟုတ်ကလားဟင်နှစ်ယောက်ကလည်းသဘောချင်းတူမှတင်လေဟဲ့အဲတယောက်နဲ့တယောက်စိတ်ကောင်းနေဖြစ်ရလားမဖြစ်ပါဘူးဗျာဟင်ဒါကြတဲ့ဟိုလူတို့စိတ်မကောင်းလို့ပြောရတယ်ထိုင်ဦးကိုနှစ်ယောက်တည်းနဲ့ပြီးလို့လားဒေါ်လေးသားတစ်ယောက်သမီးတစ်ယောက်ဟာလားဗျာမပြီးဟုတ်ကလားဗျာအဲဘာတို့လောင်းသမီးတို့လောင်းဖြစ်တော့ပြီးရောလားဗျာအဲဒီသားတွေသမီးတွေရှားပွေကျွေးမွေးအဲတော့ရှုပ်လုံလုံလို့ဟင်ဟင်အဲတော့ဒီကာမကတော့ယုံညံ့နေဆိုပြီးတော့ဟောဆန်းစိတ်နဲ့ဆိုတော့သွားနေတာဟုတ်ကလားအေးဆန်းစိတ်နဲ့ဆန်းစိတ်ဟင်အဲတော့သူတို့ဆန်းစိတ်နဲ့ဆိုတော့သူကတူတဲ့တို့လူတော်အစာရှာဖို့စားဖို့မလို့ဆံအားထုတ်ရင်းနဲ့ရလာတဲ့ပီတိတွေသူတို့ရဲ့စာ
นับสิงามานาอดาจาฟาติเอากลาบะพี่รอรอดูเพมาหงมาฝูเดมสิบุมาเดมสิเอากลาหิบาเพลโรงตรัวทางไปเนตวาระปกุริโกบะหิเออเอริญมะปงยอดเดปกุวาโอตรุขันธ์ฐานนี่แหละญมะสีติงนี่โตายาปีญมะผิดผู้อย่ากามิไม่รู้พูล่ะตะกะญมะเปลี่ยนผิดปีอยู่จะไม่ขันธ์ฐานพูล่ะเออตูแลจีรีตากามวิปากะเนี่ยตูแลเลนี่ล่ะเว้ยหิหิตูว่าတော့โหตูยุบดีเนี่ยပြောရင်တော့งายุบทีเนี่ยเฮ้ยงายุบเนี่ยตะจูเรเนี่ยกะชอบเลยเป็นมีมีนาโลอจูมะล่ะแต่จูเรเนี่ยตะชุบได้บုံมะหิเอ็งอยู่บะบုံมาตองตะชุบจ้ะတော့ดียุบจี้ชื่อลูกตูตอนนี้เอตะမျိုးปุพินไปอ่ะปูตะမျိုးปุพินไปอ่ะဟုတ်ကဲ့အမျိုးမျိုးပြည့်ပြည့်ပေးနေရုံမရှိကောင်းပါပဲဟုတ်ကလားနာလေးကြီးရဲ့ဆိုဘာလိုက်ပြီးတော့အိမ်နာလိုက်ဖို့လူသေးလားရေချိုးပေးဖို့လူသေးလားအဘမန်းဟင်နာလေးကြီးရဲ့ဆိုအေးသားဒီရုပ်ကြီးရှိလို့ဆိုရုပ်ပြစ်ကိုသာရှုရွေးဟုတ်ကလားနာပြစ်ကိုမရှုတဲ့ပုဂ္ဂိုလ်ကအာရုံပါလေးကိုမသွားကြဟင်ဟုတ်ကလားအဲ့တော့အာရုံပါလေးကိုဆိုတော့သူကကိုရုပ်ပါသေးလားဟိยุบมาป่าတော့พญาป่วยตองพญาโกพูနိုင်เนี่ยเมลุบาวาได้ดล่ะพญาเตยတော့ကိုนานနိုင်เนี่ยนาก็บาวาล่ะตรุมันบาวูดาวตุไอ้นี่ปู่กูแลเอตนะพญาป่วยတော့แล้วแต่อคุณยีซုံซုံเนี่ยปู่ขึ้นเลยยัดพี่สิบาได้เลยหิพญาป่วยมาตรุพูป่วยนาป่วยมาไม่ใช่เป็นลุลุตราตัดมาหรอถูกล่ะตราไม่ตัดไหนตรามาไม่ตัดไหนปัญญาบลุลุลงมาหรอဟုတ်ကလားလုံနိုင်ဘူးဟင်တက္ကသမားတချို့ကြတော့ဟုတ်ဗျာမူဗျဟင်အင်းရုပ်ကြီးလဲဆိုဘာမှသိတာမဟုတ်ဘူးအကောင်းသားဒေါ်နေဟိုကခံစားဒေါ်နေဟိုလေးကမှတ်သားလိုက်ဟိုဟာလေးကကြောင်းညာဖိုက်တယ်ဟိုဟာလေးကထပြီးလိုက်တယ်ဒီကောင်လေးကောင်ရှုပ်နေလို့ဟုတ်တယ်ဒီကောင်လေးကောင်ရှိအလောကောင်းပါဟုတ်ရုပ်ကြီးလဲဘာသိရောဟမ်ဒီဒီဟုတ်ကလားလားအခုနန်းရှိလို့တို့မှာခုခံစားပေးရမှတ်သားပေးရကြောင်းညာဆိုင်ပေးရဖုံးဖြားပေးရဟုတ်ကလားဗျာဟဲ့ရုပ်ကြီးတဲ့ဆိုခင်းရှုပ်သေးလားရှုပ်ပါဗျာအေးအဲ့လိုပဲနန်းဖြစ်တာရှု၍ရုပ်ပြမရှုတဲ့ပုဂ္ဂိုလ်ကတင်ရတာပုံရောပါဗျာရောဗျာဟင်သူ့ကြတော့လဲရုပ်တော်ရှိပါရဲ့ငါပြောလက်ပံသုံးကြီးသုံးလုံးချထားတယ်လို့တဲ့ဒီနာကိုလူဘဝကငုတ်တုတ်ထိုင်ရင်ကျင့်သွားရင်ဟိုမှာငုတ်တုတ်ကြီးရဲ့ဟင်ဒီကောင်ဟိုတုံးလုံးကြီးနဲ့ကျင့်ပါဟိုတုံးလုံးကြီးပဲလေဗျာမှန်ပါဗျာဟုတ်ကလားဗျာငပြိုးတုံးကြီးပြလဲထားသလိုသူ့ကြတော့လေဟိုဒါကပါဒါကညာသူ့မှတ်သားတရားပညာကောရှိသလားရှိပါဗျာခံစားတတ်တဲ့ဝေဒနာကောရှိပါဗျာအကြောင်းညာဖိုက်နိုင်တဲ့ဒီသင်္ခါရကောရှိပါဗျာဒါကောင်းတဲ့ဒါဆိုးတဲ့ပြိနိုင်တဲ့ဝိညာဉ်ကောရှိပါဗျာအဲ့တော့ဖျားပွင့်တော့ဘာတုံးကြတော့လို့တောင်းသူလဲအခွင့်အရေးဆုံးရှုံးတဲ့ပုံဖြစ်လို့အခဏတော့ကလာလားဟင်ရပြီရှိပါတယ်ထဲရတယ်ဟုတ်ကဲ့တို့တော့ဒုက္ခကထဲတာဟိုကွဲအဲ့ဒီပညတဘုံကလည်းနာမရှိလို့အေးရဆိုပြီးတော့သူ့အားလေးသူတော့ตายာမှာပဲထင်ညာตายာဟိုတို့အာလမကရုပ်မရှိတော့အေးတယ်ဆိုသူ့အားလေးသူตายာမှာညာဟုတ်ကလားဟင်ဟိုတို့ရုပ်ဆိုနာဆုံးဗြမဘုံကဟုတ်ကဲ့ယုတ်ကိစ္စလို့ရနန်းကိစ္စလို့ရဇန်ကိစ္စကတော်ရှုပ်မှခင်ဟုတ်ကဲ့လားဟိုအာရုပဘုံကြတော့ယုတ်ကိစ္စလို့ဖို့လို့သေးလားဟုတ်ကဲ့လားအတိညာဘုံကြတော့နန်းကိစ္စလို့ဖို့လို့သေးလားဟင်သူတို့ကလည်းသူတို့ကျင်လေခဲ့တာလေဒါလေးကိုပဲအကောင်းထင်ပါပဲဟုတ်ကဲ့လားဗျာဒါလေးအကောင်းထင်ပြီးဒီဟာပဲပါတာတောင်းတမှုကိလေသာကိုဖြစ်မှာပဲဟုတ်ကဲ့လားဒီတိုင်းမဲ့သူတို့ကာနေဆက်ပြုမှာပဲဒီတိုင်းမဲ့သူတို့လည်းယူသွားခံစားဟင်အာရုံဘုံရောက်တဲ့ပုဂ္ဂိုလ်လည်းဒီတိုင်းနေမှာပဲဟုတ်ကလားအတိညာဘုံရောက်တဲ့ပုဂ္ဂိုလ်လည်းဒီတိုင်းနေမှာပဲဟိဟုတ်ကလားဒီဒုက္ခနဲ့ကြောရင်တော့ဘောလေဟုတ်ကလားရဲဘက်ကအရာရှိကြီးဖြစ်သွားတဲ့ပုဂ္ဂိုလ်ကလည်းအဲသူသားရညာကြီးရင်ရဲတဲ့ပဲဆိုးသွင်းတာထင်တယ်ဟုတ်ပါဘူးတခြားပြင်းသေးလားမှန်ပါဗျာမဖြစ်လို့ဆိုဟောဘယ်လိုဘယ်လိုဘယ်လိုရဲကောင်းလို့ဟိသူကရဲကောင်းတော့တော့ပြီးတာဟုတ်ကွာဟုတ်ဟိကြာတခြားကောင်းတာသူပြီလားဟဲ့အဲ့ဒီဟုတ်ကလားဟဲ့အဲ့တို့ဟို
เสียเท่ากับยาจีนี่ที่บาร์เรบุกว่าตุลูตาลีดีตุลูตาลีดีมวยลายเยเรชูเท่าบ่เป็นไรเด็กได้สิลูกติดฟองลูกตุลูกันเนี่ยติดฟองน่ะเราติดหูเฮ้ยเยี่ยฟองน่ะตุลูมันติดเฮ้ยพอเยเรหาเลยตุลูเยี่ยฟองน่ะเราติดหูเฮ้ยติดฟองน่ะมันติดเฮ้ยพอกล่ะไอ้ที่เยี่ยยาจีนี่เสียยาจีนี่จีได้ตุลูตาลีโอ้ยังขังไปได้รึเปล่านะข้าสิสาวน้าบอกด้วยเท่าพาเสือโลพาเสือโลอาเปโลเปโลเอ๊ะเอ้อดูดีกามาบุญงาบอกว่านิพพานรู้จังดูสิถูกไหมนิพพานงาดูดีว่าโลหึโอ้กามาโลเลยเทียนชาขันธ์ท้าวันชีวุฒิเลยถูกไหมนั่นโลก็ขันธ์ท้าวันชีลาเฮ้ยมาโลก็ขันธ์ท้าวันชีวุฒิดูมาปกละขันธ์5เนี่ยยุบก็สิครับไม่ใช่ครับนานก็สิครับไม่ใช่ครับปกละหึตัวนี้ยุบแล้วไม่ใช่นานก็สิครับปกละฮะเออโดคุณน่ะตะเยยาชีจีสิยาชีจีอ่ะตรุตาลีดีกูตาตนาတော့ปฐมมาต้วยตะโลเว้ยปกละเออนี่โดโหกามบงชิดะกามอายุขันธ์5รู้แล้วปกว่าแล้วดีทีนี้ตาวกามวิบากวะเนี่ยดาเรเลยครับသာရဆက်လည်းပါတယ်ဟုတ်ကလားအင်းတို့ဟိုဟိုယူပကမာမာရှိနေတဲ့ဗျမာတွေကဟုတ်အဲတို့တို့ဘုံမတို့တို့ဓာရတရားပြီးဓာရဆက်လည်းပါတယ်ဟုတ်ကလားဟိုအာရုဘဘုံရောက်တဲ့ဓမ္မကဟုတ်အင်းတို့ဟာဓာရဆက်လည်းပါတယ်ကိလေသာဝကမာဝိပကောဟုတ်ကလားဟင်ဒါနဲ့လေနေမှာအဲ့ဒီဘယ်နေရာရောက်ရောက်ရုပ်ရှင်ရင်းရုပ်ဒီဖောက်ပြန်ပါပဲဟင်နာငါရောမဖောက်ပြန်ဘူးတလားဟုတ်ကလားရုပ်မြင်နေရတဲ့နာမဲကြရုပ်ဖောက်ပြန်သူလည်းဖောက်ပြန်လားဟုတ်ကလားဒါဟုတ်မဟုတ်တော့ခင်ဗျားရှုပ်ခွေထရာကြည့်ပေါ့ဟုတ်ကလားဗျာအဲ့တော့ဘယ်နေရာရောက်ရောက်ပြုတ်ပြင်သေးလို့ဖြစ်တာမှမများပြတ်ပါပဲဟုတ်ကလားဗျာဘောင်းတော့ပြုတ်ပြင်ထားတာဟုတ်ဗျာပြုတ်ပြင်ထားတာဒုက္ခစစ်လားဒုက္ခဒုလားဟဲ့အတုဆိုတာပြတ်ထားကြည့်တဲ့ထုံးဆံပဲဟုတ်ကလားအစ်မမဟုတ်ဖေဟုတ်ကလားပြုတ်ပြင်ထားတာဟုတ်ဗျာအဲ့ပြတ်ပါလေ။ဒါမှမဟုတ်အဲ့ဒီဘုံ၃ပါးမှာဖြစ်နေတဲ့ဘု၃ပါးဟာဒုက္ခသစ္စာလို့မှတ်ပါတဲ့ဟုတ်ကလား။ဟင်ဒီလိုဆိုတော့တဖြည်းကြီးဖြစ်တာချွင်းချက်တော့ဖယ်အောင်မှတ်ထင်။ဟင်ဒုက္ခသစ္စာထဲထည့်တယ်ဘူး။ဟုတ်တဖြည်းရ။ဟုတ်ဘယ်ဖြစ်လားအာနာကုန်ပိုင်တာပဲ။ချွင်းချက်တော့ဒါတော့ထည့်တင်တာပဲခဏမရောက်ဘူးလို့ကိုကြီးမသာပြောတာဟင်ဘာလို့အတော်တို့အကုန်လုံးအာနာရှိတာပဲလုတ်ချင်တာကိုရတာပဲဟုတ်ဒုက္ခသစ္စာတဲ့တို့တော့မထည့်ဘူးမထင်ပါဘူးမငင်းနဲ့ရာကြောင်တဲ့ကြောင့်ဖူတာလည်းမဟုတ်ဘူးဟင်အာထည့်ရမှာကြီးတဲ့ဘာလို့တို့ဟာလဲတကိုးတိပေါ်ညိတာထင်တယ်တို့ဒုက္ခရောက်တာနဲ့ဟိုဟာတွေကဆွဲထည့်တာနဲ့တူတယ်ဟင်ဘာဖြစ်လို့လို့လုံးကြရောမယ်အတန်မင်းလည်းနောက်ခါကြီးလည်းဟိုလိုအခုအတန်ကြီးကြီးပြောတာရှိသူကမတွန်းနိုင်တဲ့နောက်ဆုံးနေရာလည်းဥမရှိဘူးနေရာလည်းဥစားကြီးပဲနောက်ရောက်သွားမှာဘာသာမန္တတ်ဘာသာမန္တတ်ထဲတိုင်းဟင်ဟာလက်ကြီးပဲရောက်သွားလက်ပုတ်ကြီးဘယ်ဘဝရောက်ရောက်ဒုက္ခမကင်းဘူးဟုတ်ကလားအဲ့တော့တို့ကာမဘုံရောက်ကာမဘုံနဲ့နတ်ဘုံမရောက်ဘူးတို့ရောက်တဲ့ဘုံပြောတာဟုတ်ကလားမှန်ပါဟင်တို့ဟိုတိတိနာပေရုပတိအိုနိနာပေရုပတိအဲဘူးလည်းဖောက်ပြန်ဦးအေးလည်းဖောက်ပြန်ထင်တယ်ဆားလည်းဖောက်ပြန်ဖိုက်တင်လည်းဖောက်ပြန်ဟုတ်ကလားအမျိုးမျိုးတို့ရှင်သေးနေတယ်ထင်တယ်မှန်ပါဟုတ်ကလားဟင်ဟိုဆားလို့ဆိုပြီးတော့ထည့်ပြီးတော့တင်းလို့ဆိုရှင်သေးတာပဲမှန်ပါဟုတ်ကလားတင်းတော့ရှင်သေးတယ်လို့ဆားတော့လည်းရှင်သေးတာပဲဟုတ်ကလားဟိုဘူးတော့ရှင်သေးတယ်လို့အေးတော့လည်းရှင်သေးတာပဲအဲ့တော့ဒုက္ခအပိလနာထပေါ့ပြိစရတဲ့သဘောသူမျက်စိနေဟုတ်ကလားဗျာဒီတခါတည်းတို့ထိုင်တာကဘဲညောင်းတော့ညာပြောင်းညာညောင်းတော့ဘဲပြောင်းဟုတ်ကလားဘူပြောင်းဒီလှဲ့နဲ့သင်္ခတာထောပြုတ်ပြင်ပေးနေရတာဟုတ်ပါဘူးဗျာဟင်းမဖင်းရဲလို့ပြုတ်ပြင်ပေးနေရတာချမ်းသာလို့မဟုတ်ဘူးဟုတ်ကလားဟင်ဟင်အဲ့တို့ရေချိုးတာကြတော့ချမ်းသာတယ်မဟုတ်လားအစာဖားတာပေါ့ဟုတ်တိလေးဟင်းကောင်းနဲ့ဟင်းကောင်းနဲ့ကြိုက်တဲ့ဟင်းနဲ့ပါဘာလို့စမ်းသာမှာ
บาผิดโหลเลยนี่ชูดาละยาบูนี่ตรงเอเอนี่ช้ำหรอล่ะช้ำหรอครับอ๋อบาผิดโหลตรงเนี่ยลงเกยอมมั้ยครับเออสร้างโหมูยิงเลยล่ะพาหลองในทุกข์จอกอสาพาไอ้นี่ซ้าแต่เฉยมาทุกข์ไม่ตัวตัวทุกข์มันไม่ติดหาถูกป่ะล่ะโธ่ดีปู่ร้อยไอ้แต่ทุกข์เจ้ามาเอราตัวชูอ่ะทุกข์อ่ะเอราเนี่ยด้วยแต่ค่ะดีทุกข์ไม่ตัวหลูนี่ซ้าแต่ว่าทุกข์เจ้าโลว่าราจิเเต่เออติงกระดาทอจุติญปีเนี่ยล่ะแหมมั้ยฮิถูกป่ะล่ะครับเอ๊ะပြီးတော့ဘလောက်ပြုတ်ပြင်ပြုတ်ပြင်ပြုတ်ပြင်ပြီးရင်ပြန်ပြီးဖောက်ပြန်လာဝိပရိနာမသောပဲထင်တယ်ဟဲ့အခုတော့စာလေးကိုတင်းအောင်စာတော်လေးကြာဟာပြန်လာပဲဟုတ်ကလားကြက်ကြက်တင်းအောင်စာလေးညာညာကြီးဟာလေဗျာဟုတ်ကလားဗျာဒီတော့ဝိပရိနာမသောဟုတ်ကလားဖောက်ပြန်တဲ့သဘောလေးအမျက်ဆောင်နေတယ်တဲ့ဒီလေးချက်ကြောင့်ဒုက္ခလို့ပြောတာပါတဲ့ဟုတ်ကလားဟိဒါကတော့ဒီဟိုဒုက္ခဖြစ်နေတော့เอ๊ะดีทุกข์บดุราผิดตะโลซอฮอตนาตมุรยอปုံวินทีนะเฮ้ยตนาจ่องทีนะตนาจ่องปอกกะไหเอ๊ะเอดีดีลูกบ้องอ่ะโดบาลุอะคูทุกข์คันเลยอ่ะละลูกบ้องอ่ะโลจินลูกก็เลยตมุรยาจองปอกกะละลูกบ้องอ่ะก้องมั้ยทินลูกใจลูกปอกกะละเออโดอะคูลูกบ้องอ่ะย่องนี่ลูกผิดแต่ทุกข์แล้วไอ้อาจารย์มาไล่แกดูเด้ปอกกะละนอนชิมไม่ทุกข์ก็เฮ้ยไอ้ใจเราไล่แค่ดูชื่อกระเดดุขาดิดาวหมดดีตนากูเว้ยตมุริยาติสสาลุหึมาบาถูกกะไลไอ้ตมุริยาติสสาก็เฮ้ยตู่ตนากปูสาดัดแต่ปัดติตู่มาเน่ชื่อเด้กะลิงเหงเลยหามิกินเยคดิขวินกาไล่อยู่ห่อต้วยกะเนี่ยไล่ปูสาเน่ตะโลอายุหนะอเมรันดุขะกูเว้ยตู่หึဟုတ်ကလားဟိဒုက္ခကိုပဲသူအများအားဖြူနေတယ်တဲ့ဟုတ်ကလားဒီတဏှာကလေဟိုတဏှာပူတာလို့လုတ်ပြရတာမှမများဘယ်နှခါများချမ်းသာဘူးလို့တော့ဒါမို့အာယုဟနာဆိုဒုက္ခပဲဖြူနေပြီဗျာဟုတ်ကလားဗျာနိဒါနအဲ့ဒီဒုက္ခကိုပဲမိမိစီမှာလာပြီးတော့ကိုသူသိထားတယ်ဗျာဟုတ်ကလားဗျာပြီးတော့တန်ယောကထောစွာဒီဒုက္ခနဲ့ယောဂီတို့ရဲ့ကိုယ်စိတ်ကိုအမင်းရှင်ပေးလိပေးထားရှိတယ်ဗျာဟုတ်ကလားဗျာဟင်ဒီတော့ပရိဘောဓထားတဲ့ဟုတ်ကဲ့ဒီဒုက္ခတစ်ခုမတွေ့တစ်ခုတွေ့အောင်မျက်လုံးကမတွေ့နားကပေါ့လေနားကမတွေ့နှာခေါင်းကပေါ့နှာခေါင်းကမတွေ့ရှားကပေါ့ဘယ်ကမှမတွေ့လက်ကပေါ့လက်ကမတွေ့ခြေကတစ်ခုမဟုတ်တစ်ခုနဲ့တော့တွေ့ကြည့်အောင်အမင်းချောင်းရဆိုင်ပေးနေတယ်ဒီအကြိုက်အကြိုက်ဆိုပဲတဏှာကလေသူကလည်းဒီပြီးချက်နေနေပါလေတဲ့ဟုတ်ကလားဗျာအဲဒါတော့တို့ဟိုလောကီဘက်ကထင်တယ်ဟဲ့အဲတော့လောကီဘက်မှာတို့အရင်ရှင်းခဲ့တဲ့အတိုင်းဆိုရင်သမုဒယကအကြောင်းထင်တယ်ဟဲ့သူ့ကြောင့်ဒုက္ခရောက်ဟုတ်ကလားဟုတ်ဒုက္ခဘာကြောင့်ရောက်တော့အရင်ဘဝကလူဘဝကိုတာရခဲ့လို့မျောလင့်လို့တောင်းတလို့ဟုတ်ကလားဟိဟဲ့အဲတော့သမုဒယကအရင်ဒုက္ခကနောက်ထင်တယ်ဟဲ့ဒါကဒုက္ခကနောက်ပြင်းကိုဒီဒုက္ခကိုခံစားရင်းနဲ့ဒုက္ခကိုဒုက္ခမှမသိတဲ့ပုဂ္ဂိုလ်ဟာသမုဒယကံဖြစ်အောင်မေဒီဒုက္ခကိုပဲပြန်ချင်နေအောင်ပြာပုဂ္ဂလာဟိဒုက္ခကိုပဲပြန်ချင်နေအောင်မေပုဂ္ဂလာဒီလိုဆိုဒုက္ခကြောင့်လည်းသမုဒယဖြစ်နေပြီထင်သမုဒယကြောင့်ဒုက္ခဖြစ်တယ်လို့ဒုက္ခကြောင့်လည်းသမုဒယဖြစ်နေပြီခင်ဗျာတတိမရှိရင်အဲ့ဒီဒုက္ခရောက်တာဒီလိုရင်ဒုက္ခပြန်ထင်နေတတ်တယ်ဗျာပုဂ္ဂလာဗျာအဲ့တော့တို့ဒီမှာတော့သမုဒယတဏှာအကြောင်းခံလို့ထင်ဟိအဲ့တော့တို့ရွာသေးသုံးပစ္စည်းကတော့ဒီပစ္စာနှစ်ပါးပဲလို့ပြောခဲ့တယ်ထင်လဲဒီမှာတော့တို့သမုဒယကိုလက်ကင်ထားပြီးရွာထဲမှာအလုံးလုံးကြတာပဲဟုတ်ကလားဒါရင်ဒီပစ္စာနှစ်ပါးကရွာသေးအာကိုတဲ့ပစ္စာထင်လဲဟုတ်ကလားဟဲ့ရွာသေးကင်ပစ္စာနှစ်ပါးဟုတ်ကလားအဲ့တော့တို့ဒီအဲရွာသေးကလွတ်အောင်ကာမလောကဒုက္ခနာပဲတဲ့လောကသုံးပါးထင်လဲဟဲ့ဟုတ်ကာမကယောဟုတ်ကလားအပါယကယောဘဝကယောလွတ်ချင်တဲ့ပုဂ္ဂိုလ်ကြတော့တို့ဒီဒီဘက်ကနိရောဓနဲ့မက်ကကြရမှာဖြစ်ဟဲ့ပါပါဟုတ်ကလားအဲ့တော့နိရောဓနာမနိဗ္ဗာန်တဲ့နိရောဓနိရောဓဆိုတာနိဗ္ဗာန်နိဗ္ဗာန်ကိုခေါ်တာနိရောဓသစ္စာကဘာတူတယ်တော့နိဗ္ဗာန်ကိုခေါ်တာဟုတ်ကလားဗျာနိရောဓသစ္စာကနိဗ္ဗာန်ကိုခေါ်ပါတယ်တဲ့ဗျဟုတ်ကလားပါဠိတော်
เอ๊ะบมาหลูรอภิวานะสว่าเอ๊ะผิดติตะคู่เนี่ยตะคู่เสร็จปะไปได้ตะนาโหเปล่านี่ก็ไม่สิถูกป่ะเอ๊ะตะบวะเนี่ยตะบวะผิดติตะคู่เนี่ยตะคู่โหเสร็จปะไปได้ตะนาไม่สิတော့ดาโหไม่ผ่านถูกป่ะล่ะนิพพานนิพพานพอตาပြောตาถึงนะครับถูกป่ะล่ะเอ๊ะตะบวะเนี่ยตะบวะผิดติตะคู่เนี่ยตะคู่ဆက်သပေးတယ်တဏမရှိတာနိဗ္ဗာန်တဲ့နိရောဓသစ္စာသာဒါကိုပြောတာပါတဲ့ဟုတ်ကလားဗျာအဲ့တော့တို့ဒီဟိုတဏကင်းနဲ့တဏမရှိတဲ့နိဗ္ဗာန်ဆိုဘယ်လိုဟာတုံးဆိုတော့နေတရဏသောဟုတ်ကလားအလွတ်ဖြစ်သွားပြီထင်တယ်ဟုတ်ပါဘူးဟုတ်လားတောတာမဖြစ်တဲ့ပုဂ္ဂိုလ်ဒီဟိုအပအဘေဘဝကအလွတ်ဖြစ်သွားပြီထင်တယ်ဟုတ်ပါဘူးအလွတ်သွားပြီထင်တယ်ဟင်အဘေဘဝကိုပြန်ပြီးတော့ကိုဖြစ်သေးနိုင်တဲ့ကံမီနဲ့ပဲလည်းတော့ချုပ်တာပြေးသေးပါ့ဟဲ့ဟင်အဲဒီတိုင်းမဲ့ဟိုအပေဘုံမဖြစ်စီနိုင်တဲ့တရိသာတို့ပြိဓာတို့အသူရကေတို့အဲ့လိုတဘောနဲ့တဘောဟောချုပ်တာပြေးနိုင်တယ်စေတနာတွေရှိသေးလားဟုတ်ရှိရောဟုတ်ဒါမှမဟုတ်နိဗ္ဗာန်ထောဟုတ်ကလားဟင်အဲ့ဒီတို့လွတ်မြောက်ခြင်းတဘောကိုလည်းသူဆောင်းနေတယ်ဟုတ်ကလားပြီးတော့ဝိဝေကထောတယ်ဟင်အဲ့ဒီအပေဘဝဒါတို့သောတာပန်တော်တော့ဟုတ်ကဲ့ဒါကရကနာနာဖြစ်ရင်ကာမဘဝထင်တယ်ဟိ။ယဟနာဖြစ်ရင်ရှိရှိသမျှဘဝအလုံးကထင်တယ်ဟိ။ဝိဝေကာသောစိတ်ငြိမ်ခြင်းသဘောလည်းသူဆောင်နေ။ဖိတ်သုံးမိထင်တယ်။ပောက်ကလာစဘာနွေမရှိတော့တလို့။ဟိ။စိတ်ငြိမ်ခြင်းဆိုတဲ့သဘောကိုလည်းသူဆောင်နေတယ်တဲ့။ဘယ်အာယုံမှဘယ်အာယုံနဲ့တွေ့လို့မှသူမထကြွားတော့ဘူးထင်တယ်ဟိ။ပောက်ကလာဒါနိဗ္ဗာန်ထင်တယ်ဟိ။ဟိ။ပြီးတော့အပင်ခတာထောတဲ့ပြုပြင်မှုလို့သိတာမလို့တော့ပါဘူးခင်ဗျာဒီတို့မနေရပဲပြောခဲ့ပြီလေဒီဘက်ကမေဃသစ္စာလာပြုပြင်ရတာနိရောဓဆိုင်ပါတာသူကသူဆိုင်တာပဲတို့ပြုပြင်လိုက်ရပါလားအဲတို့ကမေဃသစ္စာပွားရုံမရှိဘူးဗျာဟင်ဒါမှမဟုတ်အပင်ခတာထောပောက်ခလာပြုပြင်မှုရှိဘူးတဲ့ပြုပြင်ခရာမလို့တဲ့အတွက်မရှိတဲ့အတွက်ပြတ်ခရာတော့လို့သိလားမလို့တော့ပါဘူးပြုပြင်ကပြုပြင်ထားတာမဟုတ်ပဲဟင်တို့သဘာဝပြည့်စည်တယ်ဟဲ့ဟေ့သဘာဝရှင်လက်လုတ်ခြင်းမဟုတ်ဘူးလို့ပြောတာဗျာမှန်ပါဗျာဟုတ်ကလားဗျာဟေ့ဒါမို့အမတသောမသေးရုပ်ဆိုတဲ့သဘောကိုလည်းထောင်ထားတယ်တဲ့မှန်ပါဗျာဟေ့နိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်သိတယ်လို့ရှိဦးမလားဗျာသိပါပါဗျာဒါနိဗ္ဗာန်ရဲ့လက္ခဏာဟုတ်ကလားအဲ့ဒီတို့និရောဓဆိုတဲ့နိဗ္ဗာန်ရောက်ဖို့ဘာလို့အောင်မလို့ဆိုတော့မက်ကောလောကုတ္တရောမတော်ထင်ဟဲ့မှန်ပါဗျာမက်ကောမက်ကသစ္စာဆိုလောကုတ္တရောလောကမှာလွတ်မြောက်သွားတာလေးကိုမှတ်လိုက်ပါတဲ့ဟုတ်ကလားဟိအဲ့တော့တို့ပထမမဲ့ကြတဲ့ပုဂ္ဂိုလ်ဒီအပေလောကကလွတ်မြောက်သွားတယ်လွတ်မြောက်ပါဘူးခင်ဗျာဟိလွတ်မြောက်ပါဘူးလားလွတ်မြောက်ပါဘူးခင်ဗျာအဲ့အပေကိုဖြစ်သိနိုင်တဲ့အဟောင်းရောဘာကြောင့်လဲတော့ဟိဖြစ်သိနိုင်ပါဘူးခင်ဗျာဟုတ်ကလားဘေးဒီဘလောက်များများဈေးလုံးကတော့အေးရဲ့ဖို့ရောက်သွားတဲ့ဘေးကတော့ဘေးတော့မှဒီမှာပေါက်တော့တော့အေးဖို့ဟာပဲဘာဖြစ်လို့ဟိဟုတ်ကလားเออราดอเอีผู้หยอดแต่เป้ดิเฮ้ถูกล่ะตัวดอเอีดิผิดล่ะแห่เอ๊ะถ้าเป็นรู้ไม่ผิดได้หูล่ะดอไม่เอีดิล่ะไดดอเอีดิล่ะดอไม่เอีดิล่ะฮะดอไม่เอีดิจ้ะหึงาทองลงมาคองยาตัวดอเอีดิสิเฮ้เออตู้มาหึอเปโลกะละลุบไปเออถ้าหมดตู้มาเนญานิกะท้อလုံးမြောက်ခြင်းဆိုတဲ့သဘောကိုလည်းဒီမက်ကဆောင်းနေတယ်တဲ့ဟုတ်ကလားဗျာခေတ္တောဟုတ်ကလားအဲ့ဒီနိဗ္ဗာန်ဆိုတဲ့လုံးမြောက်ခြင်းဆိုအကြောင်းငံတော့ဖြစ်ဘူးလားဖြစ်ပါတယ်အကြောင်းငံဖြစ်တဲ့သူဆောင်းနေတယ်တဲ့သူဒီတို့ပွားနေတဲ့ဝင်နေထွက်တဲ့တာမက်ကသစ္စာလေးထင်တယ်ဟဲ့မက်ခင်ကမက်ကကိုပြောခဲ့ပြီလေသူ့ကိုပဲမက်ကသစ္စာဖွဲ့ရမှာဗျာဒါလည်းဟိုတို့မက်ခင်ကနေမက်ကကိုဆုံးအောင်ပွားပြပြီးဒီဟုတ်တာပဲဟဲ့ဟုတ်ကလားဟဲ့အဲ့တော့ခေတ္တောတဲ့ပြောဓာတနာထောတဲ့ဟင်ဒီဒုက္ခကိုဒုက္ခတိုင်းပိုင်းခြားသိနိုင်တဲ့အနေဘောသူရှိဘူးလားဒုက္ခရဲ့လက်တွေကဒါပဲလို့သမှုရိယဘောသူလည်းမျိုးထုတ်ပြင်းနေနိုင်တဲ့ဟာမရှိဘူးလားရှိပါဘူးနိရောဓထောဆိုတဲ့ဟိုချုပ်ပြောက်သွားတာကိုလည်းသူဓာတနာထောမြင်နိုင်နေတယ်ထင်တယ်ဟဲ့တော့ကလားသူဒါမှမဟုတ်ဓာတနေနာပါဟာတပါသမားပေါ့ဒီပရမမေဟာမြင်ကြည့်ဖြင့်သူကပယ်ပြည့်တာဒုက္ခကိုကိုယ်လည်းမြင်နေလေဟင်ဟိုတကားကနကံရဟနာဖြစ်တဲ့ပုဂ္ဂိုလ်ကဒုက္ခသူတော့မခံပါမှာမဟုတ်ပဲနဲ့ဟင်တော့ဟိုပုထုသင်္ကတာထွက်ရတဲ့ပုဂ္ဂိုလ်ပဲပုထုသင်္ကတာဒုက္ခတွေသူကိုယ်တိုင်ကြည့်ပြီးမြင်ပြီးတော့မှထွက်သွားလို့သူဓာတ်ပင်နာပါတာ
หึเอ๊ะดีแม็กก็ญินพี่รอเปเรแม็กหลุโซโลตะเปียอะดอละธัตนาท้อญินญินตบอละตุซอมเน่ติหอกละเปียตุแม็กกาติสาสุราเล่ดิหึโลกากะหลุมหยอกติหาเล่หอกละเป็ดติหาเล่ตุซอมนี่เด่ติเปียหึแม็กกาติสาเยอะเนตบอติหอกละเอ้อโดดีปะทะมะแม่จะเรปกกูซุยအပေလောကကလွတ်မြောက်ပြီထင်တယ်လွတ်မြောက်ပါဘူးခင်တကယ်လို့ချင်းချင်းမောင်းကြီးပယ်နိုင်လို့ဆိုရင်ကာမလောကကလွတ်မြောက်ပြီထင်တယ်ဟုတ်မတိမှုအဝိဇ္ဇာနဲ့တကွာဉာဏ်နဲ့ကိရိတာတွေပယ်နိုင်ရင်ဟုတ်ရှိရှိသမျှဘောဘာကအကုန်လွတ်ပြီထင်တယ်ဟင်ဒါမို့သူ့ကိုမက်ကောမက်ကသစ္စာဆိုတာလောကုတ္တရမတော်လောကမှာလွတ်မြောက်တာကိုပဲမှတ်ပါတဲ့ဟုတ်ကလားဗျာဟင်ဒါသစ္စာလေးပါးရဲ့သေယုတ်ထင်တယ်ဟင်အဲ့တော့သူတော့ဒီကနေ့မက္ခသစ္စာဖြစ်နေဟဲ့ဟင်သူဒီလောကကထွမြုပ်ထွမြောက်လို့တဲ့ပုဂ္ဂိုလ်ကြတော့နိရောဓထိုက်ခြင်းမက္ခသစ္စာခံရမှာဖြစ်နေ။ဒါရင်မက္ခသစ္စာကယောဂီကံသစ္စာဖြစ်နေဟဲ့။ဒီဟိုသမုဒယသစ္စာကကြွားတဲ့ကံဒီမှာယောဂီကံအဲ့တော့ယောဂီတွေကတို့ဟိုစကြတဲ့ကမက္ခသစ္စာနဲ့စတာလားဘာနဲ့စတာဟဲ့ဝင်နေထွက်တယ်ဝင်နေထွက်တယ်ဒီလိုတင်တယ်အဲ့တော့တို့ဘာလုပ်နေသလဲစိတ်ကိုစီလုံးခြင်းဟုတ်ကလားတိလာသမာဓိပညာဟုတ်ကလားတိလာကနေသမာဓိတရားမှာထင်တယ်ဟောတို့သာမန်ယူထားတဲ့ခု10ပါးထင်တယ်ဟဲ့အာမဗန္တိကံတိလာသမာဓိဒါအာမဗန္တိကံတိလာထင်တယ်အဲ့ဒီအာမဗန္တိကံတိလာကနေပြီးအိုးတို့မက္ခသစ္စာမက်ဖိုက်တဲ့အချိန်မှာအဓိပတိယထောစွာအဓိပတိယကိုရောအဲ့ခါကျတိလာကိုတို့ကပိုင်တော့မဲဟုတ်သားမို့မက္ခသစ္စာကြီးအဓိပတိယထောသွားလဲဟင်တိလာကိုသူပိုင်သွားလို့ထင်လေဟုတ်ကလားအခုတို့ကတိလာကတို့ကိုတောက်နေတာထင်လေကိုကြတော့တိလာကကိုတို့ကပိုင်တော့တို့ကတောက်နေတယ်ဟုတ်ကလားဒီဘဝကပေးသွားဟဲ့ဒီဘဝရောက်ရောက်ဟိုတို့လူဘဝရောက်တာနဲ့နတ်ဘဝရောက်တာနဲ့သူတသက်တော့ဘူးအမဘာနေခမို့လူတော့ဘူးအလိုလိုကိုတိလာကိုကဆိုရသွားပြီကိုသားမို့အဓိပတိယထောလို့ခေါ်ဗျာအဲ့တော့တို့ဒီတိလာကသာတော့တို့အခုတာမန်တိလာကတော့ကိုယ်နဲ့နှုတ်တယ်ခင်ဗျာကိုယ်နဲ့နှုတ်နဲ့တောင်းယူသည်အဲ့တော့ကိုယ်ရဲ့နှုတ်ရဲ့စိတ်ရဲ့ရှိတယ်တဲ့ဟုတ်ကလားဟိလူသိုး၃ယောက်ရှိတယ်တဲ့၂ယောက်ကိုဖန်ဆုပ်ပြီး၁ယောက်ဖန်လွယ်လွယ်လေးခင်ဗျာဒါမို့တိလာကနေတမာတိတက်ပူလာအတွက်ဟောတိလာအရင်ယူပါဗျာဟင်ဒါပြီးမေတ္တာသစ္စာနဲ့ပွားခင်ဗျာဟိပွားတော်တို့ပဲတို့ဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်ဟုတ်ကလားเบียญญาเบียนเทนะญาเบียนเบียนล่ะหิตนาอยู่กูบลอกต้องหิอเปียงอหานี้กู900 900ดีโลโซยโตเทยะโซดหิดาเยตะละโซดหิ2ละโซด5000ลิตร5000ลิตรบ่5000ลิตรนะระหว่าง5000ลิตรအကြီးတည်းဟိဟိ5000လေးတောင်ပွားတာပဲဟုတ်ကလားအဓမ္မကသစ္စာလေးတွေနဲ့ဟိမက်ခင်ကြီးမက်ခင်ကြီးအဲ့ဒီပတိနောင်မမက်ခင်ချစ်ပါကုန်ပါဗျာဟုတ်ကလားဟိဘာဖြစ်လို့တို့ဒီစိတ်ကလေးဟိုပြန့်နေရင်ရှူဝါးဆက်ရမယ်လီရလည်းပြန့်မှာပေါ့ဒီစိတ်စီးလုံးရင်ရှူဝါးဆက်ရတဲ့လီလည်းစီးလုံးမှာပေါ့ဟုတ်ကလားဟိဒီစိတ်အေးရင်တို့ဒီဟိုဝင်ထွက်နေတဲ့လူကြီးလေညံ့တက်ပြီးအေးမှာပေါ့ဒီစိတ်အရိုင်းကအရင်ဖြစ်ရင်ဒီလူကြီးလည်းအရိုင်းကအရင်ဖြစ်မှာပေါ့ဟုတ်ကလားဗျာအဲ့တော့ဒီသေးစီးလုံးလို့အားကောင်းပြီဆိုတော့မှလေနဲ့နှာခေါင်းနဲ့တိုက်ခိုက်တာရဲ့ဖြစ်ပျက်ကိုယုံနှခုတီအတိတ်တစ်ချက်ပေါ်ထင်တယ်အဲ့ဒီမှာဖြီးပြီးဒီလိုထင်တယ်ဖြီးပေါ်ပြီးအကုန်ပါပြီလားဖြီးပြီးတယ်မှာဟုတ်ကလားခင်ရင်တဲ့နေရာမှာခန္ဓာ၅ပါးသုံးပါတယ်ပြောပြီးသားဟုတ်ကလားဟိအဲ့တော့ခန္ဓာတွေရဲ့ဖြစ်ပင်ကိုသိချင်လို့ရှိရင်တို့မူကားနဲ့ပြောရင်တော့ကားဆက်လို့ရှိရင်ခေါက်တိုင်ခံရပါဘူးမှန်ပါပါဒီမှာလည်းလေပဲခံရလိမ့်မယ်ထင်တယ်ဟိမှန်ပါပါအဲ့တော့လေစည်းလုံးကတို့နှာခေါင်းနဲ့လေနဲ့တိုက်ခိုက်မှုထင်ရှားမှာပေါ့ဒီလိုနဲ့တို့ဟိုဟိတီလာကလည်းတမာရိတရားမှာထင်တယ်ဟိအဲ့တော့တမာရိကစည်းလုံးခဲ့ပြီးဒါလည်းတို့ပြောပြီးပြီထင်တယ်ဟိဟေ့ဟိုစိတ်ကြည်ကြီးကြောင်းနမရပြီဒီအဲဒီလိုထင်တယ်ဟဲ့အဲတော့စိတ်ကြည်ကြီးကြောင်းနမရင့်ပြီးဟုတ်ကလားဟဲ့ရင့်တော့တမာရိယပညာတက်ခြင်းနဲ့တယ်မှန်ပါဘယ်ဟာနဲ့တက်တော့ဒီတမာရိနမိတ်ဖဲဘူတံဘူတတော်ပတ်တိမှန်ပါ
ทิ้งช้าบาผิดบ่ล่ะโอ้ทิ้งช้าตะติจองสุบาหึกูนาบิวะบักกะทิ้งช้าทิ้งช้าลีบักกะทิ้งช้าทิ้งช้าไฉ่เตบักกะทิ้งช้าทิ้งช้าล่ะว่าสุขึ้นไล่บ่ดูเว้ยทิ้งปอกล่ะหลูเนี่ยโหอะยิ่งเนี่ยชื่อแต่หลูจี้แหละอะยิ่งเบลูนี่ตะไม่มีนี่อะยิ่งจี้ไล่แล้วหลูเบลูนี่ตะไม่มีนี่อะยิ่งจี้หลูจองติไหนหลูจี้อะยิ่งจองติไหนเนอะปอกล่ะครับเออตะมารีนมัยไปนครตุตุตึกจีนะบักกูนี่ทิ้งช้าแต่สุบาตะรู้ทิ้งเออတော့တို့အများကတော့ပြင်လေနမိတ်ကခွေးမှာထင်တယ်ဟဲ့ပေါင်းတော့ဝင်လေဖက်တင်ရှူတာဟုတ်ကဲ့အဲ့တော့ရှူရင်းရှူရင်းနဲ့ဒါဖိုက်ရှူတာနဲ့ဟင်အထင်းနဲ့ပြီးပေါ်တာထင်တယ်ဒီထဲမှာအထင်းနဲ့ပြီးရှိတယ်ထင်တယ်အဲ့တော့ဒါဖိုက်ရှူရင်းနဲ့ဖြီတာလေးကဖြီတာလေးဖြီတာလေးကဖြီတာလေးဒါပဲထင်တယ်မကပစ္စာဘွားဟုတ်ကဲ့အဲ့တော့ဒီဖြီတာလေးကဖြီတာလေးဖြီတာလေးကဖြီတာလေးဒါအရှိတွေ့မှာပဲထင်တယ်ဒါကိုပဲပြန်ဖိုက်ရှူရင်ဖြီးတာနဲ့ပြီးတာလေးရအပြန်လန်ကြည့်ဘူးပြုံဝင်တွေ့နေမလားအဲ့တော့ဖြီးတာနဲ့ပြီးတာလေးအပြန်လန်ကြည့်ဘူးပြုတာစိုက်ရှုရင်တို့တို့ဒီမမြဲတဲ့သဘောဘူးပြက်နေတဲ့သဘောမပိုင်တဲ့သဘောလက္ခဏာတွေပေါ်နေမလားအဲ့တော့အဲ့ဒီလက္ခဏာတွေပေါ်လို့ဒါကိုပဲစိုက်ကြည့်ရင်အဖြစ်နဲ့အပြက်ဒါနှစ်ခုရှိတာဒါဘောမှာပဲသင်တယ်အဲ့တော့အဖြစ်နဲ့အပြက်တွေ့ရင်လည်းဒါကိုပဲစိုက်ရှုရင်ဒီအဖြစ်ဆိုတာပြောကြမှာမဟုတ်အပြက်ကြီးတယ်အပြက်ကအပြက်ဒါတွေ့နေမလားဟုတ်ကလားအပြက်ကြီးတဲ့တွေ့တဲ့ဓာကူပဲစိုက်စုနေအပြစ်ပေါ်မမြင်နိုင်ဘူးလားအဲညင်းကြီးတဲ့နေပိတာဒီကောင်ဖြစ်နိုင်ဘူးလားဟုတ်ကဲ့လားဒီကဘဝကလွံ့မြောက်လို့တဲ့မုံဖေတုဒီကောင်ဖြစ်နိုင်ဘူးလားအဲဖြစ်နိုင်လို့ဓာကူပဲစိုက်စုရင်ဟုတ်ကဲ့လားဟင်သဘာဝလက္ခဏာဖြစ်တဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်ဒီထဲမှာပြန်မပေါ်နိုင်ဘူးလားဟဲ့အဲပေါ်နေလေဓာကူပဲစိုက်စုရင်ဟုတ်ကဲ့လားသူတို့ဒီမမြဲတဲ့ဘက်တော့ဟုတ်ကဲ့လားคนน่ะอโซนะกันပြောရင်ဟင်ပြက်နေတဲ့သတ္တဝါဟုတ်ကဲ့ဒီโยนะกันล่ะဟဲ့ပြီးတော့ကိုဘယ်လိုမှပြောလို့မရတာတသိန်းနဲ့သူတဲ့သတ္တဝါခင်ဗျဟင်ဟိုလမ်းပေးပါတဲ့တသိန်းရံဖြစ်နေတာပွားပြောဝင်ရှင်လို့ရဟလားအဲယုတ်ကြီးဖောက်ပြန်တော့နင်းမဖောက်ပြန်နဲ့တော့မရတသိန်းနဲ့ပါသူတော့တို့ယုတ်ကြီးလေတသိန်းနဲ့သူတဲ့ဟာကြီးအဲ့တော့ဘာမှကိုမပိုင်တာဆိုပြီးတော့ဟိုဟောတင်္ခါရကိုဥပိ္ပခါရှုနေနေတာသင်္ခါရဒုက္ခကပေါ်လာတာမဟုတ်လားအင်းဒုက္ခကတတပုဂ္ဂလနင်ဟာနေနေငါဟာငါနေဟုတ်ကလားဒါဆိုက်ရှူရင်းနဲ့ဆင်းတယ်အဲ့တော့နင်ဟာနေနေငါဟာငါနေနဲ့အဲဒီကြရင်တော့ဟိုတို့ဟိုဘက်တွေနဲ့ဟိုခုနဆိုတဲ့ငါလည်းရှိအောင်ထင်တယ်ဟဲ့အဲအကျိုးနဲ့ကံလေးကိုအာကိုသေးလားဟဲ့အာမကိုတဲ့ပုဂ္ဂိုလ်ကအရင်ကရှင်ဖြစ်မလာဘူးလားရှင်လာတဲ့အတွက်ရှုွက်သေးကခုနသင်္ခါရဥပိ္ပခာပြုထားတဲ့အကျိုးနဲ့ကံလေးကဟောဟဲ့အာမဲ့လေးထင်တယ်ဟင်နုနုလေးထင်တယ်ဟင်ကြောင်းမေးလားမှန်ပါပါအာကိုရှိသေးလားမှန်ပါပါဟင်ဒါပဲတွေ့မှာပေါ့ဟုတ်ကဲ့ဒါအတွင်းနေဒါကိုပဲဆိုက်ရှုရင်သူ့မှာဟုတ်သင်္ခါရမလို့ခြင်းတော့လို့ဥပိ္ပခာပြုထားတာဥပါဒံဝင်နေလေးလားဟုတ်ပါပါဟင်ကောင်းတာမကောင်းတာဟာတကယ်မဟုတ်ဘူးသဘောပဲဆိုပြီးတော့ဥပိ္ပခာရှုထားတာဒီများအချက်နဲ့အမုံဘွယ်မလားမှန်ပါပါအဲ့ဆွဲဦးမလားအဲမဆွဲရင်ညီအောင်မလားဟိမင်းကြီးလွတ်တာပဲဒါပုံပြီပဲဘယ်ဖျားထံသွားရှုရှုဘယ်နည်းနဲ့ရှုရှုဒါမို့သာဓမ္မသာသာတုတ်ကြလို့ဟောပြီတာဗျာဟိဒါဖျားကိုယ်လည်းသောသွားနေတာပါသဘောပေါက်ပလားဟိအဲမက်ကသစ္စာနဲ့သူတို့ပွားသွားရမယ်ဟုတ်ကလားဗျာအဲပွားသွားတော့ခုနတော့လို့ဆွဲမှဆွဲတော့ပဲမဆွဲညီအောင်မလားဟိအဲမင်းကြီးလွတ်တာပေါ့ဗျာตลอดเลยดิหึอ๋อคืนนั้นมาดิหึตัวออกเปล่าหึหึรวยได้หมดพูล่ะรวยมาเลยเนี่ยหึฮะเป็นรวยได้จริงรวยได้หมดพูล่ะบาเด้โหเบสยะทานยอกๆเบนี้เนี่ยชุชุหอกล่ะโลกะก็ล้มหยอกดูสู่ได้ดีแม็กกะทิศาแม็กจริงก็อากูว่ามั้ยหอกล่ะครับเออเรายาได้เฉยนี้တို့တို့ဟိုပတာစာရီတော့ကြာဘူးလားကြာပါပါဘင်းတို့ဟောတာဘာထုတ်ပြီးလဲကြာဘူးလားဘုရားဟင်အဲတစ်ဖက်ကသူကမိပနှစ်ပါးနဲ့မောင်လေးထင်တယ်ဒါရှိဘင်းသူရဲ့ဆိုတော့၄ယောက်ထင်တာပေါ့အဲ့တော့သူအိမ်မှာမိပမရှိတဲ့တကောင်ကျွက်တို့တော်နဲ့ကြောရင်တော့လူငှားပေါ့ဟဲ့ဟင်တကောင်ကျွက်လူငှားဆိုတော့အင်းအမေအိမ်ဖေးအိမ်ကြာမှုရှိသေးလားဟိလူရင်လည်းဒီမှာပဲမိုးလည်းဒီမှာပဲဆောင်းလည်းဒီမှာပဲဟုတ်လားဒီနေ့မိုးတစ်နှစ်လုံးလည်းဒီမှာပဲနောက်နေ့လည်းဒီမှာပဲဟိုးနောက်နေ့လည်းဒီမှာပဲ
นี่ดีมาสู้ดีมาเป้ปุ๊กล่ะหิบ้องพอตะกองด้วยกูอาโกเสียมาไม่ใช่ล่ะปุ๊กล่ะครับเออตู้อภิรีมีรีไม่ใช่ดอกมานาก็หิหินอกขันอาโกไม่ใช่มานาไม่ใช่ปุ๊กล่ะตะทีจีมานาเด็ดๆตัวตะทีจีล่ะดูว่าแล้วนอกก็หวยชุยชื่อท่าโหลปุ๊กล่ะงวยดิชื่อท่าโหลจ้อดอกนอกขันชื่อมานาเด็ดโหลยาล่ะเออจ้อดอกนอกขันชื่อมานาเด็ดปุ๊กล่ะเออโหดุปดาตาดิขึ้นมาปุ๊กกว่าแล้วอปิวจําไม่ถูกล่ะพอแล้วตัวไอ้มาดาริกาช่วยนี่จะมีนี่จ้ะถูกล่ะโหอภิญาณนอกแล้วจะเปลี่ยนเปลยเลยล่ะเฮ้ยดูงาพญาตะคองช่วยหึหึอมียางอกตอก็เฮ้ยตู้มองมียางอกตอก็เฮ้ยตู้กางอกตอเฮ้ยเออดามีมาจ้ะโหช่วยบามาล่ะเหรอกรุณาเถอะนะเฮ้ยดาเนี่ยได้ชิดไปเหมือนเลยถูกล่ะเออจุงโหตั้วชิดเตือตัวเนี่ยเป็นน่ะโดหิอัจฉตังจะพอละออกตังจะพอออกตังจะครับครับพี่โตโตโตไม่รู้โตไม่รู้ถูกล่ะหิเป็นน่ะโดหิเออตูตะเกชิใสวินล่ะတော့ปตาตาฤทธิ์จุมังก็ตีไปล่ะไม่รู้ครับถูกล่ะตนาพันธ์เนาะก้านน่ะทีนี้ก้านครับก้านนี่ตูไอ้มวยนี่แหละจ้อตูတော့ตูจุมังดิหูหิหิตนาพันธ์เนาะก้านทีนี้ท่านเนี่ยดูโหอดูต้องเจอเห็นเนาะโหตู้จวนดาตะก็ตู้โค้ดว่าล่ะมะหูปตาสาริก็จมูกโค้ดพี่ล่ะครับหึจีซีจีเลตะเทตะมีอ่ะตู้ไอ้นี่แหละหลุงหน้าก็โค้ดว่าถูกล่ะเออเอาอภีรีอมีรีไล่พี่รอตะเด็งโหถอดพี่รอขอมาตู้ลูกไม่ตีหลอกในญาติของจีพี่รอไอ้มาป้องเลยถูกล่ะครับดาละโตติมีตาขะญาโตสาโตติจีมีตาပြောနေပြလို့တော့ဟုတ်ကလားဟိဒါနဲ့တို့ဟိုဟိုဆင်းရဲရဲနဲ့ကျွန်းနေပေါင်းရင်တော့တစ်ထည့်ချင်နေတော့ဟုတ်တယ်မဖြစ်ပါဘူးဗျာဒါဖြစ်လို့တော့ဟင်ဟာကျွန်းနေပေါင်းတာတစ်ထည့်ဘာလို့မဖြစ်ရမှာတော့ဟုတ်ကလားဟိဟင်သူအရင်တော့ကကျွန်းနေပေါင်းရင်ဆင်းရဲမယ်လို့ तू မမြင်ဘူးလားဟင်သူအိမ်ကလူငါပိုက်ခံဘလောက်ချမ်းလာတယ် तू မသိဘူးလားพอยมบวชจริงๆเยเยเนี่ยหึเออตูตูโกกลาท้องสังก็တော့กะลีมวยรู้สิอเมฆญัติออกมามวยอ่ะมีบะญัติออกมามวยอ่ะเออโหอเมฆเองก็เปลี่ยนอ่ะท้องสังสิเออโหก็เปลี่ยนจริงนะโหก็แลไล่ปูเยบ่มล่ะจုံโอ้ยอ่ะอศีนี้มาไม่ดูอ่ะแค่ปูเยเออโหตูลิ้นไม่ใช่ได้เฉยตัวล้ํามาแล้วมวยตูรู้ทีนี้เล็งหน้าไล่ล่ะตุ๊จะขอป่ะเออแล้วตะกากวนซองแล้วดิไปมั้ยทีนี้หึถูกป่ะเออโหเล็งหน้าไล่ปุ๊บไหนปุ๊บเยบุถูกป่ะเออบาต้องตะเทตะมิอยู่ตัวไปดีมาโหโหตะเทเนี่ยไม่ตู่ดิไปอ๋อตะตองตะตาไปก็ท้าลูกยาท้าได้มาเว้ยกูดีรอบมาท้าไหนๆขึ้นมาไม่ใช่เว้ยเออตัวเราไปโลไล่ปุ๊บไหนมาเว้ยตรงถูกป่ะครับเออด้านนั้นปุ๊บเยบุครับเออตัวครับဟုတ်ကလားအဲနောက်တရင်မေးပြီးရောက်ကလင်္ကာလိုက်ပြဟုတ်ကလားအဲတော့ညာကြီးမိုးကလည်းရွာပြဟုတ်ကလားအဲမိုးကလည်းရွာဟင်ကိုယ်လည်းမီးလို့ဖွာတော့ဟင်အဲဒီမှာတော့ကိုထင်းလိုက်ရှာအဲတော့တို့ဇီးကြုံကနေပြီးတော့ဘာလို့မွေရမ်းလို့ပေါ့ပေးခြင်းလဲပေးဟင်တို့ဒီကိုပတာဖာပြီးစီကိုချမ်းမလာနဲ့ဟင်အဲဒီမှာဆဲဆဲနဲ့မီးဖွာဟုတ်ကလားမိုးတရားလည်းရွာလိုက်တိုင်းလေတွေလည်းတက်လိုက်တာဟိဟင်အဲ့တော့မီးဖွားပီးစားဆိုတော်တော်လေးကိုချမ်းသာဟင်ပါဖြစ်လို့တော့ဂျင်းလေးလည်းမတော့ဟင်တော်တော်လေးချမ်းသာလိမ့်မယ်ချမ်းသာပါဘူးခဏဖွားလို့လားဟုတ်ကဟုတ်ကနေရာတကပြီးချက်ကိုရွာနေပြီးလောက်လေတိုက်ตุทุกข์ยောက်ตาไม่มีบูตาลีนี่ยောက်โมสุมาสรุเตสัญญาลง4เบ็ดถอดจีนี่เวตอตอกูช่างตาขนานนี่กูเลยตานี่ตาเยลี่เยโพอคาเลจ่อลี่เยตาลีเย็นวนออกทาลุตุตาเนี่ยောက်โมสุมาสรุเตหึหึตูก็တော့ไม่สู่တော့กูบ่อบัว4เบ็ดถอดจีหึหึหึหอกกะราหิทุกข์ฤทุกข์ฤเออมิ้นลูกตุ๋ลินไล่ชาတော့โหมาอไส้เด็ดไปนี่ใช่มั้ยครับเอออาโกสิไปล่ะไม่ใช่ครับคลุ้งที่อมิตา
หึครูมามาอาบุญไม่ใช่หรอกเว้ยถ้าตาลูกไม่อย่างเนี่ยโหจั่วปลามาทีนี้เออโหว่ายีก็เลยอสีตันนี่พี่ชอบล่ะดีกรณีไม่อย่างเนี่ยกูไหนกูสว่าตุอาหอสิดีโหล่ะไม่ใช่ไม่ใช่กูหึเออโหนี่ตาเยดิกูไปกั้นทาชอบล่ะโหคาเลยจ่อดิกูบาลูกพี่กูไปกั้นทาตั้วปุกูไปนี่มาเลยเยอะไอ้ลูกเออโหว่าส่งอ่ะชอบเสียยินเนี่ยโหนี่ตาเยดิกูตาดิฉันก็วนทูเออโหปตาก็นี่เลยกองอ่ะแห่ตาแห่ตาเนี่ยขอဒီဘက်ကကလေးလေးပါသွားလို့ဟဲ့သားဟဲ့သားသွားခိုးဘက်ကကလေးလေးကသူ့ခေါ်တယ်မလို့ဆင်ချလာပါသွားဟင်ဟင်ကြီးလေကောင်းပါတယ်တားပြီးတော့ကုန်ကြီးစည်းတဲ့ပါသွားဟင်ဟင်နောက်ပြန်မယ်ဆိုတော့သူ့လင်ကရှိသေးလို့လားဒီဂျုံနာမှာသူရစ်ဟင်ဒါနဲ့ဝင်ရွာပဲသွားလမ်းကြတော့လူဂျုံတွေ့အဖေတို့အမေတို့ရှိလာမေးတော့ဟိုရွာကလူဂျုံကကြည့်တော့တယ်ပတာသားဒီမှန်းပြီးတော့ဘူးလေတတိသမီးမှမဟုတ်တာဆင်းရဲတာမရဘူးတတိသမီးကဆင်းရဲတာမရဘူးအဆင်းရဲတာမရဗျသူတို့တွေ့ဘူးတာကတော့ဟိုတတိသမီးတို့ကတွေ့ဘူးတာဗျဟုတ်ကလားဟင်ကြွားကြည့်တော့ဟင်ဟိုမျက်နှာသေးချာကြည့်ပြီးမှနင်ပတာစာရီသားမေးတာဟုတ်တယ်မိုက်လိုက်တကောင်မလေးရဲ့နင်မိဘနဲ့မောင်များပြစ်ထားခဲ့ဟောဒီနေ့ညပဲဗျာဟိုလေကြီးမိုးကြီးကြောင့်အိမ်ပြိုလို့อ๋อเนี่ยพี่ยอเนี่ยอมียอเนี่ยมองยอเตรีโหลั่นขึ้นไล่มีกูดิเอ้าเนี่ยพี่เนี่ยอมีมีชื่อนี่แหละมีกูดิสรอกตอตอวงตามาเนาะหึบาเพลโหลถูกล่ะถ้าเปียงดุขะฤจองตัวได้หุบตาทําตัวหึโหรู้ยาบ่อูมะล่ะเฮ้ยได้ครับหึหึโหรู้ยาတော့กูโหรู้တော့ยาได้แม่ยิถုံมาหึอุบายาตาที่ยောက်นี่ดิหึหึหึกูรู้ย่าတော့กูตะกาเด้โหบักก็แลตองล้องใหญ่ทีนี้ดิบักก็ก็ตองล้องใหญ่โหบักก็ตองล้องใหญ่ดิก็ตองล้องใหญ่ဆိုတော့แม่เนี่ยรู้ตติทิ้งหมู่ย่าบ่อมล่ะหึอันนี้ไม่ชี้เด้ติเป็นหาลีไตดูใหญ่แล้มาเว้ยหอกล่ะหิจองลีไตดอกหอเหมี่ยวลีไตตอฮ้อถูกล่ะเบิกไตไตยิ้มมะโลวนตาอยู่ก็คันได้มะล่ะวนตาตรงน่ะโตดีกรีเตียยิ้มแย่ยิงวนเน่รอฮ้อถูกล่ะหิหิเออดีรอบที่ยิ้มแย่ยิงเลยสว่าเป็นไหนตรงอเป็นจี้โหล่ะไม่จี้โหล่ะจี้โหล่ะอึดปาโหล่ะไม่ปาโหล่ะอีหิตมารีไม่ใช่เลยไส้อึดไม่ตีได้ปกติเนี่ยทีนี้เว้ยขึ้นมาเว้ยตะทุบตาไปถูกล่ะเออเรางูได้ย่าတော့กูโหลงีวุ่ยอ่ะมาไม่ตีတော့กูไอ้หนีวุ่ยอ่ะมาไม่ตีတော့กูหิอวุชินมั้งกูไม่ตีတော့ถูกล่ะบาเพลโหลนอก3คู่เนี่ย4 3คู่ก็ซวยอาจี้เลยซวยตุ๊กูตู้กูไม่ตีတော့ล่ะครับถูกล่ะหิหิเออเป็นโหลยู้ตัวครับตาลูยู้ล่ะหิถูกล่ะหิหิยูตัวหึเออบะเนียไปได้ด้วยแต่ตู่มาเอมีบานะบานะมองน่ะไม่ชื่อหรอกเอลีนะบานะเอาละไม่ชื่อหรอกเปียวๆไปเอ้าหนีเด้โกหล่นลูปี้งูเด้อิจฉิโลปตาตาฤทธิ์นำไปป่วยอ่ะครับถูกล่ะหิหึเออโดเอดิบกาขึ้นไล่โลชื่อหิงบารมีตมุริยะในทุกข์ครับหึเออปตาตาฤยูด่าพระเจ้าหนูหิทุกข์เจ้ายูด่าหมดป่ะปตุจองเนาะฮะครับเล็ดแต่ปตุตองครับถูกล่ะฮะเออปตาตาริบาลูยูโรสยูลอกอองฉิกะลุยูถูกล่ะถ้ายูลอกอองฉิกะลุยูดาคันนะฮะครับเอ๊ะยูอมูฉิกะลุยูดาครับถูกล่ะครับถ้าอย่างปตาตาริเนี่ยไอ้นี่บวชมาติสสารนบาสิกะละไม่สิกะละครับฮะตมุริยาเนี่ยทุกข์ถูกล่ะฮะไอ้นี่เฉยมาติสสาร4บาชื่อต่อแล้วเป็นโหติสสารนบาก็300กว่ามันติล่ะติรู้ยาติรู้ยานิโรธชิมังก็ตูติไม่ติครับเออนิโรธกูไถ่ได้แม็กกะชิมังก็ตูติไม่ติครับตูติราတော့โหเบกะตมุริยะเนี่ยทุกข์แล้วใช่มั้ยหิเออโหโตตมุริยะก็แล้วตู้ลินฉิถาเนี่ยบลาจ๋าတော့ทุกข์อ่ะแล้วทุกข์มั้ยตู้ลินฉิอ่ะล่ะนี่ถูกล่ะเออตูตา2รอบฉิอ่ะล่ะนี่เนี่ยตูตา2รอบก็ไปถ่าได้ทุกข์หึหึตมุริยะเนี่ยทุกข์เพิกามะยะรู้ทุกข์ครับหอกกะลาเปียดุบยอลุนี่มาครับ
ทุกข์ก็เมยอยู่ตมุริยะก็มาดิหึตมุริยะตะเสรามาทุกข์ตมะตาเราไปขึ้นไหนดิหึถ้าต้องนี้ไม่อยากยินอย่างขึ้นได้เฉยมาทุกข์ตมะตาต่อนี้อยากยินอย่างไม่ใช่ตมะตากูไม่ใช่มาเช็ดหึหึหึขโมยนี่เปล่าตุยะเนี่ยทุกข์ไอ้นี่มาสาธิเด้อသဗ္ဗတာသာရိဖြစ်တယ်လို့တို့ရွာတွေလည်းဖြစ်ဖြစ်ကြတာပဲဟုတ်ကလားဟိအေရဟူသာဝတိတိဖရာတရားဟောနာတွေ့တော့အဲ့ဒီမှာတို့ဝမပါပါပါနဲ့ဝင်ကြည့်တာခင်ဗျာဝင်ကြည့်တာပဲဟင်ဘောင်းတော့အလွန်ပူနေတဲ့ပူပြင်းနေတဲ့အချိန်မှာဆန်းရီတွေ့ရင်အငမ်းမရဖြစ်တယ်လို့နေမှာပေါ့ဟင်အဲ့တော့ဖရာရှင်စီရောက်တော့ဟင်ဖရာကတခွန်းလာသူပြောလိုက်တယ်သူအဲ့ဒီမှာငိုနေဟုတ်ကလားရှိုက်ကြည့်တယ်တို့တော့မြေကြီးတော်ထွက်တော်ဘူးဟုတ်ကလားဥပါယတာတော်ဟင်ဆိုင်လိုက်နေတော့တာရှိတော်တယ်မြေကြီးခန်းလောက်တဲ့ရှိပူးနေပြီဟုတ်ကလားဗျာဟင်အဲ့တော့ဟိုဖရာကတို့တခုံးပြောတာနမဘတာပါပြီတဲ့သင်ငိုခဲ့တဲ့မြေကြီးတရားသမုဒ္ဒရာလေးတွေမကတော့ဘူးတဲ့ဒါလေးပြောဟင်ဘာခန်းလို့မှန်ပါဗျာမှန်ဆုံးဟိုဒါလောက်ဟင်ဘတာပါရီကဒါလောက်ကာကြီးပြောရင်ကာကြီးနောက်ကဖိတ်တယ်ဆိုတာသွားမြင်လေသူကညာရှင်ကိုတို့လိုကာနာမှမဟုတ်တာသူကညာနာနဲ့ထောင်တာဟုတ်ဟင်ဝေးကလေးကဝန်တာတော့လည်းငူခဲ့ရဝန်နေတော့လည်းငူခဲ့ရကိုယ်ကိစ္စကြောင့်ငူခဲ့ရဒီကနေပြီးအသက်ထက်ဆုံးဟုတ်ကဲ့ဝန်တာလို့ငူခဲ့ရတာဝန်နေလို့ငူခဲ့ရတာကိုယ်ကြောင့်ငူခဲ့ရတာသူကြောင့်ငူခဲ့ရတာဓာတ်ကြီးကိုစုထားတော့စုနေမယ်ဆိုဘာလို့ရှိလဲဟင်ဒါတွေတော့တဘွားရှိသေးသည်အဲ့ဒါဘဝများဆွမ်းဟုတ်ကလားတိရိစ္ဆာန်ဘဝရောက်တော့ငိုလွတ်သလားမှန်ပါပါဟုတ်ကလားဘယ်ဘဝများအငိုလွတ်ခဲ့သလဲမှန်ပါပါအဲ့ဒါဒီအကုန်သုမိပေါင်းမရင်သမုဒ္ဒရာ၄ခြင်းကနေတောင်နေပြီးညာဒီတော့သိထိုးမြင်လားမှန်ပါပါဟင်ညာကြီးရှင်တယ်ဟဲ့မှန်ပါပါအယူအယူမှန်ပါပတာသာရီအယူတို့လိုအကောင်းကတော့ပြောမလို့ပြောမလို့ကအယူမှုဟင်ဟင်အယူညာမို့ဒီလောက်မြင်လားဟင်ဟုတ်ရာအဲဒီမှာတဲ့သူတိတ်သွားပြီဆိုမှစကားတခွန်းနဲ့ပြောတာနှခွန်းပြောဘူးဟုတ်ကလားနှမတဲ့ကိုသေးရမဲ့အချိန်ကြလို့ရှိရင်ဘယ်မိဘဘယ်မောင်ဘွားဟင်ဘယ်လင်ဘယ်သားဘုံမှာအားကိုးလို့မရဘူးတဲ့ကိုကြမ္မာကြီးကကိုသွားရမယ်ဘာဆန်းလဲဆန်းပါအဲ့ဒီမှာသူတော်တော်ဒီသွားတယ်ဟုတ်ကလားဟင်ဟုတ်ကလားဟင်ကိုကလွဲလို့အာကုဇရာရှိသလားမရှိပါဘူးကိုကတော့ကို့ကြီးလည်းလားမက်ခင်နဲ့မှာလားမရှိပါဘူးမက်ခင်နဲ့ပြောတာဟုတ်ကလားကို့အာကုရတယ်ဆိုတော့ကို့ကြီးတဲ့အာကုလို့ရတာမဟုတ်ဟောမက်ခင်နဲ့မှာလားမှန်ပါဘူးဟင်အဲ့ဒီကနေပြီးသူဟင်သူလည်းမုံပေဒုက္ခမတဏ္ဍာန်ဖြစ်ပြီးခနေသူလည်းဘဝလွတ်မြောက်လို့တော့သာသနာပေါ်ဝင်တယ်နော်ဟင်ဝင်ပြီးအာထုတ်ပြန်အာထုတ်တော့တို့ဆုံးကံပြန်ခွေဟင်ဟိုခြီးသေးရီဖေးတာလေတို့ဟိုအင်းကျင်ခေါ်လာပေါ့လေရှိခေကတော့တေသားအဘဘဝပကာပါကြီးမှာပေါ့အဲ့ဒီဘဝကိုတင်မလို့ထိုင်းဘုဘကကြီးခတ်တော့ခတ်ချင်နေတယ်ဟဲ့ခတ်တယ်ချင်နေဟဲ့ဒါပြီးယူခြင်းနဲ့ယူတယ်ဒါပြီးနှဲ့ခြင်းနဲ့နှဲ့တယ်ဟောဒီအော်ခြေတော့ပေါ်ကိုသုံးလောင်းပြရမှာကိုခြေသေးမှာခြေသေးမှာအဲ့တော့ဟိုဘက်ကဟိုယူကြည်ပြီးလိုက်ခိုင်းတဲ့အတိုင်းယုတ်ကြီးလောက်ရတာထင်ဟုတ်ပါပါဘုရားဟင်အဲ့ယုတ်ကြီးလောက်တဲ့အတိုင်းဟိုလောက်တဲ့ယုတ်ကြီးရဟောပကတိအတိုင်းကဖောက်ပြန်ရတာလားဖောက်ပြန်ရတာကိစ္စတစ်ခုဖြစ်တယ်ဆိုတော့မဖောက်ပြန်လဲကိစ္စတစ်ခုလှုပ်ရှားလို့မရဘူးဟင်အဲ့တော့ဟိုဟိုဦးရဲကကြီးခွက်သေးရောက်သွားဦးရဲတော့ကတော့ကြီးတယ်လေခွက်သေးကြတော့ဘလောက်ရှိတော့ဟဲ့ဒီကနေ့ဟိုဖမိုးပေါ်လောင်းလိုက်တော့ရှိသေးလားဟဲ့ငွေကြီးလည်းရောက်သွားတော့ဟုတ်ကလားဟဲ့ဟင်ကြီးတော့ဒါလေးကြည့်ရင်းကြည့်ရင်းနဲ့အရာတမဲ့တည်သွားတယ်ဟင်မေတ္တာပစ္စာကငြိရောဓကိုသွားတယ်ထင်တယ်ဟဲ့ဟင်ပတာပါရီတုံးသွားဟုတ်ကဲ့ဟောမေတ္တာပစ္စာလားငြိရောဓဟင်တို့အားရတော့ချင်းဖြူပါဘူးဟင်
ซื้อผู้ล่ะเบนโหมาตูมีเต็งซีทาตูตาโอจีเนี่ยขวยจีเนี่ยขึ้นมาถูกป่ะกุมนัดเนี่ยกุมนัดขึ้นมั้ยถ้าจี้ดาเลยนะฮ้ออะไรดําแม้ตีตัวหึถูกป่ะเออตูรู้ว่าတော့เอ๊ะนุเรปกปู่ทีมโหโตยอกีเนี่ยတော့ยิ้มมาดิยิ้มมาจีดิเปียปุ๊บขึ้นมั้ยဟုတ်ပြီးတိုင်းကြီးကြတာပေါ့ဟဲ့ပါလို့မှာတော့ဒီဘက်ကဒုဘက်ကသဘောဦးစီးတာဟိုဘက်ကဟိုဦးဒီကုန်းအခုရဲပြောတာမဟုတ်ဘူးတော့ကြားပေါအောင်မယ်အရင်ရဲအရင်ရဲအရင်ရဲတို့ငင်းငင်းလာကြဲဟုတ်ကလားဗျာအရင်ဟိုဒီဘက်ကတို့ကြီးလာရှိတာမှလို့ဟိုသွားဝင်ရတယ်တကောက်အဲတော့ကလက်ကြတရားဟင်ကျတော့ဟိုကြီးလာပြီဟိုဘာလို့မလဲဟာဒီတိုင်းတော့ပြေးလို့မရဘူးဟုတ်ကလားဆက်သေးကြမှာဟုတ်เออดูโซชิงดิโหโตไตเปอร์ทุกผ่านออกบ่เออโหทางนี้เป็นมาลั่นชุบโหบาเลยแยกแตกมาบ่ตียาโตตะบงมาแตกโหวานาจารอทางนี้วานาจารอตูก็แลโหถองปิกูก็แลถองปิตูตะเช็ดปิกูตะเช็ดปิดาบิเดี๋ยวละเปลี่ยนบ่ตูก็ละเปลี่ยนตัวหึโหจารอยงโหอัแทกกูซินคาบาตินเนโหตูรู้เยบ่าร้องดูไตหนีนี่โหอัแทกกูแตกตัวเด้ทางนี้เป็นเราเลยยอกยอตุ้ยยอဟုတ်ကလားရန်သူနဲ့အားချင်းမမျှတာကိုရိုးရိုးချွန်ချွန်ဟုတ်ခုဒါကိုဟာပြောတာဘာလို့ခလာအားချင်းမမျှတာကိုရိုးရိုးချွန်ချွန်ဟုတ်ဗျာခုကလိုက်တာရန်သူကမရှုမလားနဲ့ဒသင်ကလေးဖက်ပြီးဟုတ်ဗျာဟင်ကျွန်တော်တို့ဖွဲ့ရတော့တယောက်မှအကြဆုံးမရှိဟုတ်ကလားကုံသွားတော့ကြည်သာများမှာကျွန်တော်တို့ကြောင်ဟုတ်ပါပါနာမည်တမတ်တာပဲကြောထောင်ကြည့်ပြီးတိုက်ပွဲဟုတ်ပြတာလားကြောထောင်ကြည့်ပြီးလားဟင်ဒုနဲ့တော့မဆိုင်ပါဘူးခိုင်းတာလေပုတ်တယ်နဲဒုငယ်ငယ်ကကြားခဲ့ဘူးတဲ့တိုက်ပွဲလေးကိုပြောတာဟင်အခုမက်ကသစ္စာဟောဟုတ်ကလားဗျာဟင်တော်ကြောထောင်ကြည့်ပြီးနဲ့ပြီးပေါ့မယ်ကျေနာကြပါဘူးသာ